ကျွန်တော်ညီကိုတွေဆွေးနွေးခြင်းတယ်ဒီအဲ့ဒါကိုဆွေးနွေးတယ်မဆွေးနွေးတယ်လဲကျွန်တော်လည်းတော်တော်စဉ်းစားတယ်ဒါပေမဲ့တခါလေးလက်ကွက်ကိုရင်ထဲမှာအဲ့အဲ့ဒါလေးကိုရင်ထဲမှာမတည်မချဖြစ်တယ်ပြောပါစေနော်ဘာဖြစ်လို့လဲဆိုတော့အမျိုးသားရေးနဲ့ဒီမိုကရေစီရေးနေရာနည်းနည်းလေးသဘောထားအယူဆတွေထိတိုက်လေးတွေကျွန်တော်တွေ့တွေ့လာရတယ်နော်အခုမှဆိုတော့ကျွန်တော်အမိနိုင်ငံအတွင်းမှာဆိုလို့ရှိရင်အဲမျိုးဘာသာတာနာမျိုးသားရေးဝါဒီတွေဒါတွေပြောတာဆိုတာလည်းတော်တော်များများကြားရတယ်တခါလေးကျတော့ခင်ဗျတို့ဒီမိုကရေစီအင်အားစုတိုက်ခတ်ပေးတယ်ကအမျိုးသားရေးဘက်မှာသူတို့စိတ်တက်မရှိအမျိုးသားရေးနဲ့ပတ်သက်ရတယ်မင်းတို့နှုတ်ပိတ်ရေကုန်နေဆိုပြီးတော့ဆွဆွဲချက်တွေပါပါလာတယ်နော်တစ်ဖက်ကလည်းကျွန်တော်တို့ကအမေရိကန်နိုင်ငံလိုကမ္ဘာဒီမိုကရေစီနိုင်ငံမှာကျွန်တော်တို့ကရောက်နေတယ်ဟာလားကမ္ဘာထိပ်တန်းဒီမိုကရေစီနိုင်ငံမှာရောက်နေတဲ့ဒီမှာမြင်ရတယ်တွေ့ရတယ်အတွေ့အကြုံတွေကိုလည်းကျွန်တော်တို့ကတွေ့ရတယ်ဆိုတော့အာကိုယ်တိုင်းပြည်နဲ့တခုရှိတာကျွန်တော်တို့သူများနိုင်ငံမှာသူများရေးပြီးသဘာဝနဲ့ဟာတိုင်းကျွန်တော်တို့ကအရာရာတိုင်းမှာကျွန်တော်ပုံလူကူချလို့တော့မရအောင်အဲ့ဒါယူတင်တာလေယူပြီးယူသွင်းတာလေမယူဆိုတာတော့ကျွန်တော်တို့ချိန်ရမှာပေါ့နော်ဆိုတော့အဲ့လိုအမျိုးသားရေးရာနဲ့ဒီကဒီမိုကရေစီနိုင်ငံသွားတဲ့ရေးရာမှာထိတိုက်တွေ့တဲ့ခါမှာဒါကျွန်တော်တို့ဒီမိုကရေစီကျွန်တော်တို့ဒီမိုကရေစီအင်အားစုဘက်ကလူတွေကကျွန်တော်တို့လည်းကျွန်တော်တို့ယူဆတော့ကျွန်တော်တို့ကရှင်းရှင်းလင်းလင်းတော့ကျွန်တော်တို့ပြောတင်လိုက်တော့ကျွန်တော်တို့ယူထင်တယ်လေကျွန်တော်ယူဆတယ်ဆိုတော့ဟိုကဘယ်လိုဆပြောမလဲဒီကိစ္စကိုကိုယူဆလေးတွေကိုကိုဦးပြောမလားကျွန်တော်လည်းပြောချင်တာဟုတ်ပါဘူးအမျိုးသားရေးဆိုတာကအဘိယောပါလေရှိတဲ့သလောက်ရှိရမယ်အဆုံးရောက်လို့မရအောင်မျိုးစားကြီးအဆုံးရောက်သွားရင်ဘာဖြစ်သလဲဆိုတော့ဒီကဘာပေါ်မှာဖြစ်ပျက်တဲ့ဖြစ်ပျက်တဲ့အများကြီးရှိတယ်เนาะဒီမှာဂျာမနီတို့เนาะရုရှားတို့အခုလက်ရှိရုရှားကသူတို့ဆိုရှယ်လစ်နိုင်ငံတွေပြီးတော့သူတို့ဒီမိုကရေစီနိုင်ငံပြောင်းသွားတယ်ဒါပေမဲ့ဖြစ်သလားဆိုရင်ဖြစ်သွားဘူးဗျရုရှားမှာဒီကြီးစိုးနေတာ Nationalism ပူတင်စာတမန်တော်တုံးကြီးဆက်လိုက်ရထားတယ်ဘာမှပြီးအစိုးရကလည်းအခုဒီပုံစံနဲ့သူတို့ဖမ်းနေတာသူတို့အမျိုးသားကြီးကိုအကြောင်းပြရဲသူအာဏာဆက်ပြီးတော့တည်ထားဖို့အတွက်ကိုသူတို့လုပ်နေတာအဲ့တော့ပါပြဗမာကြီးမှာတင်းတစ်ဖြစ်နေတာအမျိုးသားရေးကိစ္စကကျွန်တော်အမြဲတမ်းပြောခဲ့တာရင်းကအမျိုးသားဟိုအောင်ပွဲနေ့တို့ပါလို့ဆိုတော့အမျိုးသားရေးစာမကောင်းဘူးကောင်းတယ်ကောင်းတယ်ဒါပေမဲ့သူကဆွန်းရောက်သွားမှဆိုရင်အန္တရာယ်ရများတယ်နော်အခုတိုးတက်နိုင်ငံမှာဆယ် Nationalism ကိုသူတိတ်မပြောတော့ဘူးသူတို့ Humanism လူသားဘာသာပို့ပြီးတုံးတယ်နော် Nationalism ကမကြံခဲ့တဲ့ဒီတရုတ်တို့ပါတို့ရုရှားတို့ဒီနိုင်ငံတွေလောက်ပဲကြံတော့တယ်ဒါဆိုတော့အခုကဘာကြီးကရှင်းပြ Globalize ဖြစ်တဲ့ခါကျတော့ဒီ Nationalism ကြီးကအလုံးဖြစ်တော့ဘူးအဲ့အရင်တော့ဆိုချန်ဆိုးခတ်ပြီးတော့အုတ်တိုင်းနဲ့နေတဲ့ခါကျတော့အိတ်ခက်ကတော့အမျိုးသားကြီးစာဒါမှန်းတယ်ထားလိုက်တော့ဒီနေ့ဒီချိန်မှာဒါအများကြီးစဉ်းစားရရမယ်အမျိုးသားကြီးအခုဟာစစ်စိုးရကအမျိုးသားကြီးကိုခုထုံးလုပ်ပြီးတော့သူ့ရဲ့အာဏာကိုဒီရုရှားပုံစံတိုင်းပဲဆက်ပြီးတည်မြဲဖို့အတွက်ကိုသူကဒီမိုတိတ်အင်အားစုနဲ့အများနဲ့ထိုက်တဲ့အတွက်အောင်လုပ်ထားမှာပဲဒါကျွန်တော်တို့ကိုဟုတ်ကဲ့နေပြည်သူတွေကြားမှာထင်အောင်ထင်လွယ်ဟုတ်ကဲ့ဟာဒီမိုကရေစီကတိတွေကတော့ဒီမောင်ရင်တွေကတော့အမျိုးသားကြီးစိတ်မရှိဘူးဆိုတော့အမျိုးမျိုးထင်အချက်ကိုပေါ်လာအောင်သူတို့ကပဲဒီစစ်အာဏာပိုင်နဲ့ဟလာသူတို့ရဲ့အတိုင်းအဝန်ရတာအမျိုးသားရေးကိုသူတို့ကကင်ဆွဲတယ်ဆိုတဲ့ဟာကိုအဲ့ဒါအဲ့ဒါ twist လုပ်နေတယ်လို့ကျွန်တော်ကမြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကြောက်ဘူးပြောမလဲအဲခုနဟိုဥစ္စာပေါ့နော်ဒီအမျိုးသားရေးဆိုတဲ့ဥစ္စာကတခုရှိတာကဒီဗမာပြည်မှာအခုဖြစ်နေတဲ့အမျိုးသားရေးရဲ့ဒီမိုကရေစီရဲ့အကြောင်းမှာခုနပြောလို့ကိုသီဟပြောလို့အုပ်စုကြီးနှစ်စုပုံစံမျိုးအတွင်းမျိုးပေါ့နော်ဟိုမြင်တဲ့ပုံစံမျိုးဖြစ်အဓိကရဲ့ပြဿနာကတော့ခုနပြောတဲ့ဆင်းရဲမွဲတွေမှုပဲပညာရေးဆင်းရဲမွဲတွေမှုဘာဖြစ်လို့လဲဆိုတော့ဗမာပြည်မှာကဆင်းရဲမွဲတွေမှုရဲ့ရာဂိုင်းတော့အများများတယ်နော်နောက်ပြီးတော့ဒီပညာရေးကဟိုဥစားပေါ့ရာစုနှစ်ဒီပါတဝက်ကျော်လောက်ကပုံပုံလဲကြပါလားဆိုတော့အခါကျတော့ဒီလိုဆင်းရဲမွဲတွေတဲ့နိုင်ငံတွေဟလာဒီပညာရေးစနစ်မဖွံ့ဖြိုးတဲ့ဟလာပေါ့ခင်မီမဖွံ့ဖြိုးဥစားပေါ့ကဘာရင်းပေါင်းမတိုင်းနိုင်တဲ့နိုင်ငံတွေကခုနပြောတဲ့ဒီအာဏာရှင်တွေကအမျိုးသားရေးကိုအတင်းတုတ်သွင်းပြီးတော့ဟိုသားပေါ့ရှေ့တန်းတင်လာကြအဲ့တော့ခုနကပြောသလိုပေါ့ကျွန်တော်တို့ဒုတိယကမ္ဘာစစ်တုန်းကလည်းနာဇီတွေဆိုတာရှိတယ်နောက်တစ်ချက်ကအမေရိကမှာလည်းပဲခုနကပြောတဲ့ဒီဟလာဟိုသားပေါ့နော်ဒီ K3 လုံးလို့ပါလို့ဟလာဒီလူပြူဟလာအမျိုးသားရေးဆိုပြီးတော့လောက်ကြတယ်ဒါပေမဲ့အဲ့ဒါတွေကနှစ်ပေါင်း50ကျော်လောက်ကဟိုဖြစ်လာခဲ့တဲ့ဥစ္စာယနေ့လက်ရှိဥစ္စာပေါ့ခုနကပြောသလို Globalization မှာဒီအတွေးခေါ်တွေလက်မခံလာကြတော့ဒီအတွေးခေါ်လုတ်တဲ့လူတွေကိုကိုကိုဟိုဟိုရှက်လာကြတယ်ဒါပေမဲ့ခဏပြောတဲ့အခါကျတော့ဗမာပြည်မှာကျတော့ဒီဥစ္စာကြီးကိုရှေ့တန်းတင်လာကြတယ်ဟုတ်လားအခုတချို့ဘာသာရေးကောင်းဆောင်တွေပေါ့ဗျအခုတချို့ဖုံးတော်ကြီးတွေလည်းပါတယ်သူတို့ကုံတော်သူတို့ကိုရိုင်းကိုကဒါတွေကိုလူလူဟုတ်လားဒီအစွန်းရောက်အတွေးခေါ်တွေရောက်သွားတွတ်သွင်းပေးနေတယ်လို့ဖြစ်တယ်ဆိုတော့ဒီဖုံးကြီးတွေမှလည်းတောင်းပန်ရှိတယ်ဒီလောက်နေတဲ့ဒီဘာသာရေးကောင်းဆောင်တွေကိုလည်းပဲခုနပြောတဲ့ဒီအခုလက်ရှိစစ်အစိုးရလက်လူရှုထားတယ်
Hello, aku internet di mana piannya apa? Hello, tuh biar hobi apa ni? Hello, tap di soalnya aku lusa le, yuda hobi apa ni? Tuh ini ada. Tapi bahawa aje mizu. Solo le dibawa kena, hello di Rusia mana piatu ada Putin suara le. Di luar nationalism, cikam itu aku dari anak melabeh. Aku lewe kena biar di bermahu mana pergi bawa cikam ubi piensi suara lewe. Hello, aku dari Lutau mana sangat ayam, no utara, ala tempat lor institution kurang, projek mian orang kurang, bama, tiri tiri jadi PM lama PM lama membiok, membiok ye, membiok, tu mah membiok ye ubi ni, soalnya kaya jadi diluri dia mah membiok ye solution, no bama biye kerja mah, belum mah, kah mana ya mah mau kena membiok, senkam muri ni ber, sini mah, bablo ni tu lesi lawan ni deh, kawasan ni kurang juga, hala, lutau mana sangat ayam, no utara uniform ini ni, hala. Pwedeng bong chicken pinbo ma pinbo may aw na ya aku dali mahana ni mahana ni so bama bi ya to see ne lo mya ni lo thima lo ji ya na bama bi ya a ni tha ya lo alu bo na chi ni ma okay sia ya yu sa le ja aw sia ya sia ho ke di seo su a ho chano lo a long bo bya di na le tha da ro chano lo a long sa di chano lo le aw sa lo bo bya cha di tu tet de yan yan su di le shi ma ba ba le so yin tu lo shi ma hwa phe de shi ya sia So, bujung ni we let it dia bob ya, no? Di kuat peri kuat peri ku. Kalau tu tu, aja dia pi dek sama, tuh dong jalan lagi. Di ni ya, aja dia kalah pi. Lanjang luar lah, macam ni, no? Aja dia lah tu tu si malu, amira aja dia pi ni malu. Baca macam tu, lula mula mesti bu, lulu kuih, kalau kuku biar lulu kuih sura lagi jenar rumah, sedong ni dek demokrasi sura piyo, mau ni memeh pi ni dek kalah mah. Tapi biar aku lulu lulu saja, kalau aku lulu pi ni dek sama, di seosu sanjeng ni jalan sama. Dari ya, terus dah kuat pebes ya. Dia kuat pebes cakup tunggu macam dia lu jono, di luar jono kau cek cakap. Elo, di ni eh cini macam ni kah ma. Peribekan nak kuat saja. Luru ne, seosu gu malulah le, se anda sesen gu piatin luru le, luru ne seosu ne jama, jama peribekan piat. Nau dekah, kena badai, badai kuma kresa ne muslim ne piat me, muslim ne buda badan ne sadi api. Dari ya, aje nongi ya, kala. Kena kuku piok ke dulu bob ya. Lula so kuku kui, lula so kuku ini, kui yang radio, hala, kui yang radio. Tepat kalau tiba, tepat kalau, oh hala, mayum yang apa lara kama. Jangan berikan bukan orang jenaruh nengah mem, hala, si ke hari si dah dah jangan dua lalu tau, so sales dua lalu tau, so jenaruh aro, dah mipa peribukah bob, ayo, thalai de, so mipa peribukah pilih jenaruh negara di jibo ma mibo ma be jenaruh aduru, hala, pada jari, hala, kuwangku. Kau bangku, siang jiku ni, ni tengah jalan, ni bau mian tu siapa ni? So, taro si mekuran lo, padai, ame maturai luri, cincin jama, no, mepe peribah pi na pi. So, di mepe peribah kau, siu tu apa, apa pi la so, guna jenaruh piokai terlu bau mian. Nationalism tu apa, topau bilaga, turu bego, kala, bahu yang, lulai de, a cincin mewe pi de. Elo, mepe peribah kau ni, mepi ni la ni. Atau tu pernah di jenaruh bodoh pada kuku ni dek pemalumiu atau macam ni lah. Seosu cipuang, seosu lula lau, no, era muri piao, hubaga seosu ani berdau loni lah. Loni dek kama, tini thandi juga jinengai ka, pi bola dek kama, kuat pi dek bosya, turut tuh dong nama. Umum masa suja bosya, jekai kisa, no, jekai masa dek gua memang gua mah, a jenaruh di lobe halah. Jilu bayu, ati gayung ni pilih ni jahbi, tapi apa bayar pilih ni bi, tu cakap sini bi, kemarin lu jahba, wenya bahasa, padu agu dale, sedagu agu ni, sebab dah dulu aku ambil ni ya, hala sedagu agu ye, seosu gu hala agu ye, no, migu ye boleh ya, no, aram yuri pilih ada kajar, dulu pujian itu beli, sekarang sedar dua orang beli dua lebe, kemarin biar jekai wena le, hala beti nuna weni lebe, hala, jekai wena pilih ni ama hala, longjong awang secara Kakui raru, tasi raru, pihpo dua ko. Oh, jenaruh bermasa kebun piwa mesrosin, hala. Semin itu kadu, bayi dari jenep sih ni. Saya umah bi yosin lupa saya. Yosin mana le? Tujuan dia lalu tewi semua pelik di area yang lain. Eh, sebab yosin kari aja tu, no. Okay, siapa? Kalau jenaruh kuthati ramai je ni. Eh, bono. Jenaruh demokrasi yang asli. Kalau saya rujuk jenaruh aja. Kau kuda pun lebih pemain bobi. Okay, siapa? Oh, jen. Jono ni mao, muda ini sedang masih ulah, no? Kuma soal dia, jono, tak jono aku jono ini sabi apa no? Okay. Jono ngengereya di ni leh ti, jono sah sah ni sah di tamai ni pada ni ama, muda dah dah nane,
ไต่จ่าแม้ไอ้ตัวอติกาญาแม้ဆိုတော့ရှေးရှေးอ่ะစပူကြုတ်ကြီးမင်းညီမင်းသားတွေဟာဟာဘာဒုလာလက်ထက်တော့ဆိုပြီးတော့အဲ့လိုကြွေးကြော်ပြီးတော့အဲ့လိုမိကုံးပြောပြီးတော့စစ်ထွက်ခဲ့ခဲ့တယ်ဆိုတာတော်တော်ဖတ်တာငယ်ငယ်လေးကဆွဲလာခဲ့ရပါတော့ဆိုတော့အမျိုးသားရေးစိတ်မရှိတော့ဆိုရှိတာပေါ့အပြည့်ရှိတယ်ဟုတ်ကဲ့ကိုယ်တိုင်ပြီးတော့တိုးတက်ခြင်းတော့ကိုလူမျိုးတိုးတက်ခြင်းတော့
ျွန်တော်တို့ဒီမိုကရေစီနိုင်ငံတွေမှာကျွန်တော်တို့ဟာထိုင်းနိုင်ငံနေရတယ်အမေရိကန်နိုင်ငံမှာနေခဲ့ရတယ်ဂျန်နေနိုင်ငံတွေလည်းတွားလဲပြီးတွေ့ခဲ့တဲ့နေရာမှာဘောဆိုပြီး humanism ပေါ့ဗျာနော်အဲ့တော့ဒီလူသားကြီးကိုချင်းစာနာမှုကိုချင်းစာမှုတွေနောက်ပြီးတော့ globalization ဆိုကမ္ဘာကြီးကဆက်သွယ်လမ်းကြောင်းတွေပွင့်လာတဲ့အတွက်နော်ဒီမိုကရေစီနိုင်ငံတွေနဲ့တွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီလူမျိုးကြီးဘာသာရေးနဲ့ကန့်လို့မရဘူးနော်ကန့်ထားလို့ရှိရင်တော့ကျွန်တော်တို့တိုးတက်မှုနှုံနေရနှိကွေးပြီးတော့ပြဿနာတွေအများကြီးဖြေရှင်းရမယ်အဲတစ်ဖက်ကလည်းပြန်စဉ်းစားတာကျွန်တော်တို့တိုင်းပြန်အမေရိကန်နိုင်ငံနဲ့နိုင်ရှင်လို့ရှိရင်သေးတယ်လေဟာအမေရိကန်နိုင်ငံရဲ့ Texas ပြည်နယ်ပေါ့ Texas ပြည်နယ်50တွေက Texas ပြည်နယ်နဲ့မှအရွယ်တူပဲရှိတယ်နော်ဆိုတော့လူရရာရောဟိုနေရာရောတိုင်းပြည်ရဲ့အခြေဝင်ရောပြည်တယ်လေပေါ့နော်ဆိုတော့အရင်တော့နိုင်ငံရေးသမားကြီးလွတ်တယ်မှာဆွေးနွေးကြတာကျွန်တော်ဖတ်ဖူးတယ်အဲ့ဒီဟိုပါလီမန်ခေတ်ကအမေရိကန်နိုင်ငံလိုတဲ့ဗျံကြရင်နဲ့တိဆောက်ထားတဲ့နိုင်ငံအတွက်ကပုံစံတစ်မျိုးတဲ့နော်ကိုမင်းကိုချင်းနဲ့ကိုအစင်လာကိုသမိုင်းနဲ့လာတဲ့လူမျိုးကတစ်မျိုးဆိုပြီးတော့တွတ်တော်လေးမှအဲ့လိုပြောတာကျွန်တော်ဖတ်ဖူးတယ်ကငငယ်ကတော့ကြီးလာမှလည်းဖတ်ဖူးတယ်အဲ့ဆောက်ကျွန်တော်ပြန်ရှာအောင်မယ်ဆိုတော့ဆိုတဲ့ဘောကဟိုအမေရိကန်နိုင်ငံဆိုတာရှိသမျှကဘာရဲကဟာလာဥရောပနဲ့အဓိကရောက်လာတဲ့လူတွေအဲ့တော့ဦးခေဆိုကျွန်တော်တို့လက်ထီးတွေပါပေါ့နော်အခုရောသမဘွေရောက်လာတယ်ဒါပေမဲ့ကမ္ဘာမှာဆိုးရဲလူတွေရောအတော်ဆုံးကတိတွေရဲ့အမတန်ဆိုးရဲလူတွေအကုန်လုံးဒီမှာရောက်လာတယ်ဒါပေမဲ့ဘာဖြစ်လဲဒီဥပဒေကတပြေးညီတဲ့ချီရှိတဲ့အတွက်ဘယ်သူမှကောင်းမထောက်ရဘူးဆိုးရဲဖောက်တဲ့ကောင်ကတော့ထိတာပဲဟုတ်ကဲ့နော်ဒီကဥပဒေကမျက်နှာမလိုက်ဘူးပေါ့အဲ့တော့ဥပဒေဆိုးမှုကအပြည့်ရှိတယ်ဆိုတော့လူမျိုးရေးဘာသာရေးခွဲခြားမှုကမရှိဘူးနော်ဟိုပေါ့လုံးဝမရှိဘူးဆိုကျွန်တော်ပြောလို့ဥမာဆိုတော့တို့ပတ်စံမှာ in god about in god we trust လာရှိတယ်ဒါခရိယဘာသာဝင်အတွက်ဟုတ်လားဟုတ်ခရိယဘာသာဝင်လူမျိုးအတွက်ဒါဇောင်းပေးထားတဲ့ပုံစံတော့ပေါ်လာတော့ကျွန်တော်တို့ရှိတယ်တို့အတွင်းစိတ်မှာလည်းရှိကောင်းရှိမယ်ဒါပေမဲ့အပြင်ပန်းဥပဒေကလို့လို့မရအောင်နော်ဆိုတော့အတူချုပ်ပြောရင်ဆရာတို့မှာအမျိုးသားရေးကိုတတ်နိုင်တော့သူထိန်းချုပ်ထားတယ်ရှိကောင်းရှိမယ်ထိန်းချုပ်ထားတယ်တိုင်းပြည်ကိုဆိုဆိုကအားလုံးစုနေထိုင်လို့ရအောင်လုပ်ထားတယ်ကျွန်တော်နိုင်ငံမှာနိုင်ငံတည်တည်လေးလူကြီးနည်းနည်းလေးဟုတ်ကဲ့ကျန်တဲ့ဘာသာဝင်တွေကျန်တဲ့လူမျိုးတွေရဲ့အပြပမှာပြပမှာအင်အားအကြီးကြီးတွေနဲ့ရှိကြတယ်အဲ့တော့ကျွန်တော်တို့ကရေရှည်ယဉ်ကျေးမှုရောဘာသာရောရိုးရတလေးရောမပြောက်အောင်တော့ထိန်းမှုတနည်းတစ်လမ်းတော့လူဝဲလို့ဒါတော့ကျွန်တော်ယူဆတာပေါ့နော်ဟုတ်ဆိုတော့ကိုညီကိုတွေမှာလူဦးချင်းစီမှာယူဆချက်ရှိတယ်ကိုပိုင်ယူဆချက်လေးတွေရှိတယ်ကိုပိုင်ခံယူချက်လေးတွေရှိအဲ့ဒါတွေနဲ့နားထောင်အောင်